ကိုင်းတိုင်းဒေသကြီးရင်းမပင်မြို့နယ်ကြောက်ကုန်းကျေးရွာရဲ့တဘာဝအလှတရားလေးတွေကိုဒီသချင်းလေးနဲ့တင်စားလိုက်ရပါတယ်ကြောက်ကုန်းရွာလာရောက်လေစမ်းမစေရစကိုင်းတိုင်းမဟာမုံရွာမြို့နယ်လမ်းမဝေးချာဤတာယာစီဝါချမလူမှုရေးနဲ့ပဲဆုံးဖွေဖြိုးတိုးတက်တာဖျားချောက်ကစီရီများအဟောဝတ္တပေါ်လာတယ်ရောသူတော်ကောင်းသူမြလောင်းတို့ကိအောင်မွေလျော်ရာကျွန်တော်တို့ရွာအပြောဆုံးမှာကြောက်ကုန်းရွာလာရောက်လေစမ်းမချစ်မိတ်ဆွေဖို့တပင်းတို့လာငေးကြကွာရွာဝိစာတင်ညောင်းငါခေါင်းလုံးငါတာရာရှင်းမပြေမြို့နယ်တွင်မှာမိုင်း20မှာတီးရှိနေတဲ့ရွာရှာရရွာပဝဲချမ်းနဲ့လုံလာတာတနခါလေးတကယ်ပေါ်တာကျွန်တော်တို့ရွာကြောက်ကုန်းရွာနတ်ပြေထက်တောင်ကိုစေစားတာရာစေရစကိုင်းတိုင်းမဟာမုံရွာမြို့နယ်လမ်းမဝေးချာဤတာယာစီဝါချမလူမှုရေးနဲ့ပဲဆုံးဖွေဖြိုးတိုးတက်တာဖျားချောက်ကစီရီများအဟောဝတ္တပေါ်လာတယ်ရောသူတော်ကောင်းသူမြလောင်းတို့ကိအောင်မွေလျော်ရာကျွန်တော်တို့ရွာအပြောဆုံးမှာကြောက်ကုန်းရွာလာရောက်လေစမ်းမချစ်မိတ်ဆွေဖို့တပင်းတို့လာငေးကြကွာရွာဝိစာတင်ညောင်းငါခေါင်းလုံးငါတာရာရှင်းမပြေမြို့နယ်တွင်မှာမိုင်း20မှာတီးရှိနေ